လာပါဝီလီယံကျိုးကနေကြိုဆိုပါတယ်ကျွန်တော်ဒီနေ့မိတ်ဆွေများအားလုံးကိုတချင်းလေးတစ်ပုဒ်ဆိုပြကြပါတယ်မြုံလင်းချက်တွေဘဝမှာမရှိလာတဲ့အခါလေးဟိုလူတွေဆိုတာစိတ်တက်ကြတယ်ကျွန်တော်တို့တွေအကုန်လုံးပေါ့နော်အဲ့တော့ကျွန်တော်တို့တွေအောင်မြင်မှုတစ်ခုရရှိဖို့အတွက်တစ်ခါတည်းရမှာမြုံလင်းချက်တွေပေါ့နော်ဟိုအများကြီးမထားပါနဲ့လို့ကျွန်တော်ကအများကြီးပြောမယ်ဆိုရင်ပေါ့နော်အဲ့ကျွန်တော်တို့လိုလူငယ်တွေအဓိကအနေနဲ့ကတော့မြုံလင်းချက်များထားရင်ကခံစားရများရှိတယ်ပေါ့နော်ခံစားရများတယ်ပေါ့အဲ့တော့ကျွန်တော်အနေနဲ့ဒီနေ့မှာတချင်းလေးတစ်ပုဒ်ဆိုပြပြီးွားလို့ရှိရင်အားလုံးကိုဟိုအားပေးကြပါတယ်အဲ့တော့ကျွန်တော်မီနီခေစောရဲ့မျော်လင့်ချက်တစ်စုံတရာဆိုတဲ့တချင်းလေးကိုကျွန်တော်ဂီတာလေးနဲ့ဆိုပြมาဖြစ်ပါတယ်ဆိုมาဖြစ်ပါတယ်โอเคเนาะအဲ့တော့အတူတူအားလုံးပဲအဲရခဲ့မယ်ဆိုလဲ like ဆိုလို့ရပါတယ်โอเคအဲ့ဒါဆိုရင်စမယ်เนาะ let's go အချိန်ချင်းခါကရှုံးလေယုံကြည်တာမစွန်လို့ like ပါနေအနေရဲ့လဲများစီအစုခင်လန်းနေရှိမစေအချိန်တိုင်းထိရှာနာခြင်းမစေရင်ဟာပဲကြွေဝေဝါလေနာကမြမောင်မိုက်နေလေဒီဘဝရဲ့လက်တွဲမဖြုတ်ဖဲနဲ့မျောလင်းချက်စုံရမပါဝင်ပါနဲ့ဒီစကားသာရင်မပြောတဲ့ကျော်လွန်တိုင်းခက်ခဲတိုင်းရှင်နေကပြစ်တာတရားနဲ့မျောလင်းချက်စုံရမပါဝင်ပါနဲ့ဒီစကားသာရင်မပြောတဲ့ကျော်လွန်တိုင်းခက်ခဲတိုင်းရှင်နေကမြစ်တာတရားနဲ့ပေးဆက်လာမရှိနေပါအပြောင်းလဲမဖြစ်နေပါကုန်ရယူသွားပြန်မငယ်ညာနေတော့အတော့လဲမရှိလဲအပြောင်းလဲမရှိလဲအကုန်ရယူသွားပြန်မငယ်ညာပါနဲ့ဟောကျရစုံတရားမပါဝင်ပါနဲ့ပိစက်သာသာရင်မပြောတဲ့ကျော်လွန်တိုင်းဒီခက်ခဲတိုင်းရင်းနေကမြတ်တာတရားနဲ့မျောလိကျတစုံတရားမပါဝင်ပါနဲ့ပိစက်သာသာရင်မပြောတဲ့ကျော်လွန်တိုင်းဒီခက်ခဲတိုင်းရင်းနေကမြတ်တာတရားနဲ့ပိစက်လာအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ